ဟောင်းဝင်မောင်းနိုင်တဲ့ပြေကောင်းရံခါကြတာကလူတို့ဝါဟာကောစားတက်ကြတဲ့အဖြောင်းဆုံးရှာလိုက်တော့အထောင်300တဆယ်နှစ်ခုနဲ့ကစတင်ခဲ့တယ်ရှုပ်ပေါင်းရကစိုးကြီးမောင်ယခုနှစ်မှာနှစ်ပေါင်း80ပြည့်မြောက်ခဲ့ပါပြီဒါကြောင့်နေ့ဒီကြောင်ခစ်တွေဟောင်းနေအမျိုးသားအချင်းကြီးဘိုးဘွားအမွေနဲ့ကျွန်တော်တို့ခစ်တွေလက်ကမ်းသေးဆောင်လာခဲ့တယ်စိုးကြီးမောင်နှစ်80ပြည့်ဝိဇာတာမင်္ဂလာမှာ
bad di bawah soji mo. Hey!
Terima kasih.